Now I'm an Wednesday, say any condition. No, the kind you know, not being taught 2.1 knot to 2.6 knot per year. Swell 2.2 feet per year, no? The hourly time of GR. Every time I've been down like the young go 10 knot per year, okay? $7.7 knot. Alright. 14. More than back. 11 knot per year, no? Wednesday, yeah, nasa 2 night. All of me, 9.3 to 12 knot per year wind. Okay? Swell 3.2 feet per year. Wednesday, nasa 2 night. Hourly timer. Goes at wind at 9.2 per year. 13 knot, 9.2 to 13 knot. Swell 1.6. Okay? Yakaima, Wednesday, nasa 2 yan wind at 4.5 to 5 per year. 1.1 per year. Swell. Thursday, Saturday, banana night condition. Yakaima ba mishi, no? Yakaima. Ama mishi dala. Thursday, Saturday, banana night condition. Yakaima ba mishi, no? Yakaima. Ama mishi dala. Saturday, banana night. Thursday, 9.6 to 14 knot per year every time, huh? Swell 3.6 per year, 1 meter tatali per year. Daro, Saturday, banana night. Thursday, banana night. Then you die time, 6.5 to 8.4 per year wind. Swell 2.5 per year, less than a meter. Saturday, Yanni Nanai condition. Saturday, Yanni Nanai condition. Then in Daima, 9.6 to 11 knot per year wind. Eyes are demand. Hour time Bema. Thursday, Saturday, Nil 1400 Nil and Nanai Bono. Condition winner Sally to 17. 14 to 17 machine. The last swell at 3 feet per year, 1 meter per year. I'm a machine. Saturday, 1400 Nil and Nanai. Yakaimbe Marabam, she all clear. Blues are less than 5. Less than 5 knot. Bam, she. Saturday, nya, nasa 2300 Saturday. That the night timer, that the night timer, so 7.4 to 10 knot. Southerly, solar 3.7 she. Hour the time Pema. Thursday, Saturday, Thursday, nya, nasa 2300 nya Saturday. Hour the timer. 18 knot to 20 knot per year. Swell out of 4.9, 7 per year. Now, Saturday, Thursday, 2300, 11 p.m. Bono. You can't remember. All clear. Blue day, better. Green down number 2. Alright? Wind 5.8 to 6.4 per year. Swell up the beat on machine. Alright. Daga Friday manep nanai condition
wind 19 knot ဖြစ်မယ်နော်ဒါကျွန်တော်ပြင်ထောက်ထားတဲ့နေရာဒီနေရာ wind 19 knot ဖြစ်မယ် eyes ဒီမှာ eyes ဒီမှာနော် cyclone eyes ဒီမှာ so then wind 19 နော် so ကကြာ 10 to 19 knots အဲ့ကြားထဲမှာတို့သွားနေတယ် okay so လာတယ်ဒီလောက်ကြီးကြီးမဟုတ်တော့ဗျ4 feet ပဲရှိတယ်ဟုတ်လားနော် Friday နေ့လယ်2နာရီနော်နေ့လယ်2နာရီမှာ17 to 19 knot ပဲရှိရဝင်တာဒီပင်ထောက်ထားတဲ့နေရာရခိုင်ကမ်းရိုးတန်းပေါ့နော်ရခိုင်ကမ်းရိုးတန်း Swell 1 to 9 okay ဒီ ARD တိုင်းပဲထောက်ကြည့်အောင်တစ်ချက်ARD ဘက်မှာဆိုလို့ရှိရင်လည်း21 to 26 knot ပဲရှိတယ်နော် Friday 2နာရီ okay 21 to 26ဒါရခိုင်တောင်နဲ့ဒီဘက်မြန်မာပြည်ရဲ့ west ဘက်ပေါ့နော်ဒီတောင်မှာဒီနေရာပြင်ချထားတဲ့နေရာက15 to 25ပဲ 15 to 25ပဲရှိတယ်သလားဝင်တာ Swell 5ငါတက်တမခုနေပေးနေရှိ south to south northeast alarm southerly northeast direction down Swell direction in piara okayရခိုင်တောင်နဲ့ဒီဘက်မြန်မာပြည်ရဲ့ west ဘက်ပေါ့နော်ဒီတောင်မှာဒီနေရာပြင်ချထားတဲ့နေရာက15 to 25ပဲ15 to 25ပဲရှိတယ်သလားဝင်တာ Swell 5ငါတက်တမခုနေပေးနေရှိ south to south northeast alarm southerly northeast direction down Swell direction in piara okayဒါတော့ Friday ရဲ့ည22ရက်နေ့ည23နာရီမှာရခိုင်ကမ်းရိုးတန်းရဲ့တောင်ပိုင်းမှာဆိုလို့ရှိရင်32 knot ထိသွားမယ်20 to 32 knot right ဒါအမြင့်ဆုံးအကျဉ်းဆုံးထိမဲ့နေရဒါတော့ Friday 23နာရီ ARD တိုင်းဘက်မှာဆိုလို့ရှိရင်21 knot နဲ့ 34 knot ရှိတယ် Swell ဒီမှာ 3.1 နဲ့ 6 south to knot okay Saturday morning 2 နာရီ condition မှာ ARD တိုင်းမှာ wind 22 to 34 knot okay Swell 3.2 8 south to knot alright Saturday morning မှာဒါရခိုင်ကမ်းရိုးတန်းမှာနော်မြင်ဆုံးတည်တဲ့နေရာလေး26 14 to 26ပဲရှိတယ် Saturday morning 2 နာရီတို့ condition ဒါလားမလည်းကြည့် Saturday 2 နာရီမှာရခိုင်ကမ်းရိုးတန်းမှာ south ဘက်ကရခိုင်ကမ်းရိုးတန်း17 to 34ပဲရှိတယ် Swell 5.29 south to northeast okayဒါနေ့လယ်2နာရီ condition Saturday နေ့လယ်2နာရီ condition မှာဒီလိုဖြစ်မယ် wind 25 to 48 knot ဒီ direction တော့မယ်northwest direction တော့မယ် Swell 4.2 feet 6.2 feet နော် then south to northeast တော့ as well ဒါ ARD ဒီနေရာအကျန်းဆုံးနေရာလေးနော်ဒီနေရာလေးပြ42ပဲရှိတယ်24 to 42ပဲရှိတယ် max မနော် north နဲ့ပြနော်22 to 42 Saturday နေ့လယ်2နာရီ condition okay ဒါ ARD တိုင်းဘက်မှာ Saturday နေ့လယ်2နာရီ condition my focus is 28 38 ပဲရှိတယ်28 to 38 right Swell 4.7 feetပဲရှိတယ် so 4.7 feet so 1.5 meter လောက်ပဲရှိတယ် that's nothing ဒါဘာမှမရှိဘူးကျိုးတို့သွားခဲ့တဲ့နေရာဒါဘာမှမရှိဘူးစနေနေ့ည
23နာရီ17နာရီပေါ့နော်စနေနေ့17နာရီည23နာရီအချိန်ဘယ်လိုပြောမလဲစနေနေ့23နာရီ okay အဲ့မှာevery ဘက်အကုန်ကြာသွားပြီ25 knot ပဲရှိတယ် okay Swell 4.8 feet ပဲရှိတယ်1 meter တပါးလေးပဲရှိတယ် Saturday 2300မှာဒီမှာအကျန်းဆုံးဖြစ်မဲ့နေရာလေးရဲ့ wind condition က28 to 40ပဲရှိတယ်ဒါကြီးခိုင်ရတာခိုင်ရတာဒါတော့ Sunday မနေ့2နာရီ condition ကျွန်တော်ပြင်ထောက်ထားတဲ့နေရာ21 knot ပဲရှိရနော်12 21 knot 12 to 21 okay Sunday မနေ့2နာရီ Sunday 14ရက်နေ့မနေ့2နာရီနပလီမှာ24ရက်နဲ့34ရှိမယ်ဟုတ်လားနော်ဝေဆောင်မှာစနေကနေ24 okay နော်လောင်းတရားဝိတိုင်းဒီဘက်နော်16ကနေ31 Sunday 9 နေ့လေ2နာရီ1400 Sunday 14ရက်နေ့1400မှာဒီဘက်က air down all ဘာမှပြဿနာမရှိတော့14 19ပဲရှိတယ်။ဝင်က14ရက်နဲ့14နဲ့ not down နေပြီးတော့19 not ပဲရှိတယ်နော်။ဒါ Sunday 1400 so နေ့လေ2နာရီ Sunday မှာဒါရခိုင်ဘက်မှာနော်39 to 53 39 to 53 knot ရှိတယ် Swell 3.4 feet ပဲရှိတယ်နော် okay Sunday 14ရက်နေ့ Sunday 1400 hours နေ့လယ်2နာရီဒီနေ့တိုင်းဘက်မှာဘာမှမရှိအစိမ်းရောင်ပဲရှိတယ်လားစိမ်းရောင်ဘာမှပြဿနာမရှိဘူး9.9 to 14 knot ပဲရှိတယ် alright Saliya ni Tanimune ni 2300 nya 7 နာရီပေါ့နော်ဒီတိုင်းမှာ 7.6 to 10မရှိဘူးလားအမှမရှိတော့Sunday Saliya ni Sunday nya 7 နာရီပေါ့2300မှာဆိုလို့ရှိရင်ဒီမှာရခိုင်နော်ဒီမှာ 9.1 that is 21 not here 9.1 not that is 21 not here you know Sunday ma nya Saliya ni Sunday 2300 nya 7 နာရီပေါ့နော်အဲမိထီလာမှာတောင်ဘက်ကတောင်လေးတိုက်မယ်တောင်ဘက်ကလာမယ်နော်26 knot to 42 knot ရှိတယ် Sunday ည7 နာရီမိထီလာအိုက်ဒါဒဝိုက်ပါရီလမ်ကျန်လမ်ပတ်တာယီမီတင်းအေးညလေကိုလုံးမနော်ဒီအနီးနေရလေကိုလုံးကွိုင်းရှိတယ်ဟုတ်လားမန္တလေးရဲ့တောင်ဘက်က okay နေပြီးတော့လွတ်သွားတယ် okay ကျွန်တော်ထပ်ပြ Sunday 23ရက်နေ့Sunday 14ရက်နေ့23နာ7နာရီည7နာရီ2300နော်အနီးနေရာလေးက40 knot လောက်ရှိ40 knot နော်1 knot က 1.1.5 လောက်ရှိ1.1.15 နော်
အနီးကဘယ်လောက်လဲဆိုတော့ကြည့်လို့ရအောင်အနီးဆိုလို့ရှိရင်လာ35 40အနီးလောက်ပဲရှိတယ်သူပုံစံနော်ဒီအောက်မှာတော့မြင်နေတော့ပန်းရောင်လေးနှစ်ခုကတစ်ခုကဒီဘက်သွားတယ်တစ်ခုကဒီဘက်တက်လာတယ်နှစ်ခုရှိတယ်ဟုတ်လားအခုကတော့ satellite image ကိုကြည့်မယ်နော် satellite image ကိုရနေတယ်ခုပဲရဒါကတော့မိုးရွာနိုင်တဲ့အခြေအနေကိုပြအောက်မှာတော့အနီးတွေ့တာအဲကောင် eyes အဲ့ဘက်ကတော့တက်လာပြီတွေ့လား eyes ဒီအောက်ကနေအဲကောင် eyes အဲ့ဒီအောက်နာ eyes သူကမျက်လုံးရဲ့ဘေးနားနဲ့မူရွာတယ်17ရက်နေ့ဒီပဲရသေးတယ်ဒီ site ကthe pressure body movement ပေါ့နော်ဆေးရနေရောက်သွားပြီဒီမှာတက်လာနေနော်ဒီကောင် low pressure ဒီကောင်17ရက်နေ့ condition 17ရက်နေ့ condition ရှိပဲရသေးတယ်ဒီ website က9ရက်နေ့အစားတယ်ဒီနေ့နဲ့စားပြောနော်နောက်တစ်နေ့ရက်စားဒီပဲရတယ်ဒီကောင်ဒါကတော့လေတိုက်မှုပေါ့နော်
အရှိန်ကိုကာလာနဲ့ဟာပြထားတယ်0ဆိုလို့ရှိရင်အပြာရောင်နော်20ဆိုလို့ရှိရင်အပြာရောင်နုဖြစ်သွားတယ်နောက်ပြီးတော့အရောင်လေးပြောင်းသွားတယ်အပေါ်မှာကြည့်လိုက်ဆိုတော့ကကြဘယ်နှုံးနဲ့သွားနိုင်လဲဆိုတာနိုင်လို့ဆိုကြည့်လို့ရတယ်နော်17ရက်နေ့ဒီအောက်မှာပဲရှိသေးတယ်Andaman Island မှာပဲအဲနားမှာပဲအဲမုန်တိုင်းက17ရက်နေ့ဒီမနော်တွေ့တယ်နော်ဒီနေရာမုန်တိုင်းရဲ့ eyes လို့ခေါ်တယ်အဲနေရာဆေးရနေ condition နော်မနေ့ပြ condition ဒီလိုသွားတယ်နော်လေတိုင်းနှုံးကအပေါ်မှာပြတာအတွက်ကီလိုမီတာနဲ့ပြနော်သူအရောင်နဲ့ခွဲတာနော်ဒီကောင်စနေရနေတာခုနတော့ app မှာလည်းအတူတူနီးပါးလောက်ပဲဒီကောင်ကီလိုမီတာနဲ့ပြနော်အခုဆိုကီလိုမီတာဒီတိုင်းဘက်ကသွားနေတာတော့ကီလိုမီတာဥစားလို့ရှိတာပေါ့နော်30ဝန်းကျင်30ကျော်လေး40လောက်ရှိတာပေါ့နော်ကီလိုမီတာနော်ကီလိုမီတာပြောသူကကာလာနဲ့ခွဲဟောဒီ app ပါ17ရက်နေ့ဒီပဲကြည့်လို့ရခုန app ပါတော့တောက်ရောက်ကြည့်လို့ရဒါလည်းအားလုံးက prediction တွေပဲသလားမညနေမှာလွဲရင်လည်းလွဲနိုင်တယ်အများသောအဖြစ်ဒီကောင်လေးဒီလိုတက်သွားပြီးဒီနာတော့ကြာ curve လုပ်တယ်ဒါပေမဲ့ခုနမနေ့ကတွေ့တော့ pressure high pressure အပေါ်ကရှိတယ်အပေါ်သူက Northern Hemisphere မှာဆိုလို့ရှိရင် anti cyclone က clockwise သွားတယ်ဆိုတော့ဒီအပေါ်ကောင် clockwise နဲ့ဆင်းလာဒီကောင်ပြန်ပြီးကန်ထုတ်ဖို့အားရရှိတယ်ဗျသလားအလားလာရှိတယ်ဒီကောင်က cyclone က anti clockwise Northern Hemisphere မှာဆိုတော့ဒီကောင်ဒီလိုတက်သွားမှာဒီကောင်ဆို normally သူတို့ curve လုပ်တယ် somewhere တလောက်မှာ curve လုပ်သွားလိမ့်ကြည့်တော့ဒီလားဟိုဘက်ကခုနတော့ပြခဲ့တဲ့ app မှာဆိုလို့ရှိရင်သူက mile နဲ့ပြဆို55 mile မဟုတ်ဘူးသူက knot နဲ့ပြတင်မော3ပေါ့နော်သူတို့တင်မောမှာ knot ပဲ3တာ1 knot က 1.15 mile ပေါ့နော်ဆိုတော့ကျွန်တော်တို့တွက်ကြည့်လိုက်ကြပါခုနတော့ app မှာအသေးစိတ်တွေ့ပါပြီနော်ဒီ app ကတော့17ရက်နေ့ဒီပဲကြည့်လို့ရတယ်မှန်လား okay နော်ဒါပါပဲ